အခုရှိတဲ့ life ကိုချိန်နဲ့တယ်ဆိုရင်ဘုရားခင်သင်ကိုတပတ်မပေးဘူး။သင်အခုရှိတဲ့ life ထဲမှာသင် satisfying ဖြစ်နေတယ်ဆိုဘုရားခင်သင်ကိုတပတ်မပေးဘူး။အခုရှိတဲ့ဝတ်လုံးကိုချိန်နဲ့တယ်ဆိုဘုရားခင်သင်ကိုနှဆမပေးဘူး။သင်အဲ့ဒါကိုနှစ်ပိုင်းဆုပ်ပြီးတော့ပြန်မဝတ်တော့ဘူးလို့ဆုံးဖြတ်ချက်ချဖို့လိုအပ်တယ်။ငါဒီအာကြီးမလိုချင်တော့ငါဒီ fashion မလိုချင်တော့ကျွန်တော်အဲ့ဒီ fashion မလိုချင်တော့2022 ga fashion ကျွန်တော်မလို့ချင်တော့2021 ga fashion ကျွန်တော်မလို့ချင်ဘူး2020 ga fashion ကျွန်တော်မလို့ချင်ဘူးအဲ့ဒီ design နေမလို့ချင်ဘူးအဲ့ဒီ style နေနဲ့သင်တို့ရှင်မှာကျွန်တော်တရားမဟောချင်ဘူး hallelujah သင်နှစ်ပိုင်းစုပ်ပြဖို့လိုအပ်တယ် amen သင်ဒီနေ့ပြင်းတဲ့ဘဝကနေထွက်လာဖို့လိုအပ်တယ်ယခုအင်ဂျီကိုသင်နှစ်ပိုင်းစုပ်ပြဖို့လိုပြီကြောင့်ငါအခုအင်ဂျီကိုနှစ်ပိုင်းဆုပ်ပြဖို့လိုပြီ။ကြောင့်ငါနှစ်ပိုင်းဆုပ်ပြဖို့လိုပြီ။ Hallelujah ။ငါတို့ကတော့အဲ့လိုမဟုတ်ဘူး။ငါတို့ကနှိမ်ချတယ်။ငါတို့ကအနောက်မှာကြံခဲ့လဲပြဿနာမရှိဘူး။တကယ်အရန်ဇာတိပဂတိဆံသွားရေ။အဲ့ဒါဝိညာဉ်ပဂတိမဟုတ်ဘူး။အဲ့ဒါဇာတိ။အဲ့ဒါလူပြင်းလူပြင်း mindset ။ဆိုတူမလို့ရတော့လို့တတ်တာပါ යි ။ကြော်တတဲ့သူကပင်ပန်းတယ်ကြော်တတဲ့သူကခေါင်းခံရတယ်ဖျားသခင်ခိုင်းမဲ့အလုပ်တွေတာဝန်ယူရတယ်ဟိုလူပြင်းကကြံခဲ့ပြီအေးဆေးပဲဒါပေမဲ့ကြည်လိုက်ရင်သူရှင်းချက်တလို့လို့ ਨੇ တကယ်တော့ပြင်းလို့တန်ဒီကာလမှာတန်မပြင်းမဲ့ ਨੇ ကိုတော့ကျွန်တော်အဲ့တာဝန်အပ်ပါကျွန်တော်အပ်ပါကိုတော့အဲ့တာဝန်အာမင်ဟာလေလုယာဟာလေလုယာဒီတဲမှာဖျားခင်ကြော်တမဲ့ဖိတ်သိချင်ကိုတော်လောင်းပေးပါစေဘုရားကြီးဒီထဲမှာရှင်သူတွေပေါ်မှာ speed နဲ့ပတ်သက်တဲ့ပြိဿိပေးပါစေ။ Your speed. Amen. ဘုရားကြီးသင်တို့ကိုအရှိန်ထည့်ပေးပါစေ။ This speed ရောက်လာရင် This speed ရောက်လာရင်သင်အများကြီးပြိဿိ။သူများတွေ2023မှာတစ်ခုပဲပြီးမဲ့ချိန်တည်းအများကြီးပြီးပါလိမ့်မယ်။ဒါဝိဒ်ဘယင်လဲလှုပ်တဲ့ယေပရောဟိတ်လဲလှုပ်တဲ့ prophet လဲလှုပ်တယ်။အကုန်လှုပ်တယ်။ကုန်လို့တယ်ဟာလေလုယာဟာလေလုယာစာအုပ်လဲရေးတယ်တခြင်းလဲရေးတယ်တခြင်းလဲတီးတယ်အာမင်တခြင်းမဲ့တီးတာမဟုတ်ရှေ့တော်မဟုတ်ပါတီးပလိုက်တာကုန်တီးတာအာမင်ဟာလေလုယာအားလုံးရတယ်အာမင်ဒါဝိတ်အကုန်လုံးနိုင်တယ်ဒါဝိတ်ကိုယ်တိုင်က giant killer ဖြစ်လို့သူနောက်လိုက်တယ်အကုန်လုံး giant killer ဖြစ်ကုန်တယ်အာမင်Hallelujah. သင်ကိုယ်သင်မီးရှို့ပြလိုက်။သင်အနာမှာအားလုံးကမီးတွေလောင်ကုန်လိမ့်မယ်။သင်နာမှာအားလုံးကမီးတွေလောင်ကုန်လိမ့်မယ်။သင်ကိုယ်ကိုရှို့ရမယ့်အချိန်ရောက်ပြီ။ကိုယ်ကိုရှင်းတင်ရမယ့်အချိန်ရောက်ပြီ။ကြောင့်ငါပြေးမယ်။ငါပြေးမယ်။အာမင်။ကျန်တာဘာပြောလဲ။ဖြာရိတ်ယူပါယုံကိုသင်ဘုံပေါ်မှာရေးရမယ်။တော်သူဒီအဲ့လျက်ဖတ်နိုင်အောင်အဲ့ဒါသင်ကျမ်းစာအလိုမပြောဖတ်တော်သူဒီပြေးလျက်ဖတ်နိုင်အောင်တရားသင်ယူပါရုံအများနဲ့အိပ်ပြီးဖတ်တာကျမ်းစာကဖတ်တော်သူဒီပြေးလျက်ယူပါရုံနဲ့ပတ်သက်ပြီးတော့အိတ်ချိန်အောင်မရဘူးပြေးနေရတာဖတ်ပြီးတော့တခုခုလှုပ်ရင်းနဲ့ဖတ်နေရတာအဲ့ဒီယူပါရုံသင်ယူပါရုံကို relax လုပ်ပြီးဖတ်လို့မရဘူးသင်ယူပါရုံပြေးပြီးဖတ်မယ်သင်လောက်ရမယ့်ချိန်ရောက်ပြီလမ်းမယ့်ချိန်ရောက်ပြီ hallelujah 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 သင်နိုင်ငံထူထောင်စေခြင်းနဲ့ဘုရားရှင်ကနိုင်ငံအစင်တက်ရောက်တဲ့ဘိတ်သိက်သင်ပေါ်သိရောက်ပါစေနိုင်ငံအစင်ယူပါရုံထားမယ်ယူပါရုံနဲ့ဒီထဲမှာစပြီးတော့သင်တို့ထဲမှာထင်ရှားပါစေယူပါရုံနဲ့စရပါစေယူပါရုံနဲ့စရပါစေလီထားပါယားမန်တဲဘဘဘရှာဘဘဘရီယမ်ဒါဘဘဘဘဘရီယမ်ဒါเนี่ยซาบีอาลุเมเต็นทีเน่สิทธิ์ဝင်စားတာတွေပြောင်းလဲရမယ့်ချိန်ရောက်လာပြီစိတ်ဝင်စားတာတွေပြောင်းလဲပြရမယ့်ချိန်ရောက်လာပြီခါပရာတလကီလိုဟောစိတ်ဝင်စားတာတွေပြောင်းလဲရတော့မယ်စိတ်ဝင်စားတာတွေပြောင်းလဲရမယ်ဘုရားရှင်သင်ရဲ့အခွင့်အာဏာကိုပြောင်းလဲပြတော့မယ်အာမင်ဘုရားရှင်သင်ရဲ့အခွင့်အာဏာကိုဘုံမင်းလေဘယ်ကနေပြီးတော့
shimmy, living on your man's yummy.